အားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါနော်ချိုးကလေဒီနေ့မှာတော့လူကြီးဝစ်မိမဝစ်အင်ကြီးရှေ့ခွဲလေးအင်ကြီးရှေ့ခွဲအင်ကြီးလေးတစ်ထည်ညှက်ပြပြီးသွားမယ်အဲ့ဒီရှေ့ခွဲအင်ကြီးလေးတစ်ထည်ကိုချိုးပိတ်စဘယ်နဲ့လက်မသုံးမလဲဆိုတာလေးပါချိုးတစ်ချက်ကြည့်ပေးပါရှင်ကျေးဇူးတင်ပါတယ်ဒီမှာကြည့်ပါနော်ဒီမှာလေးကလေချိုးကပိတ်စလေးကို24လက်မနော်24လက်မသုံးထားတယ်ဒါလေးကိုချိုးကဘယ်နဲ့လက်မဆိုင်ညှက်လဲဆိုတော့လက်မ40ဆိုင်လေးညှက်ပြပြီးမယ်ဒါကရှေ့ခွဲလေးတွေချိုးဒီမှာရှာလေးခောက်လိုက်မယ်နော်ရှာလေးခောက်ရှာလေးခောက်ပြီးပြီဆိုရင်ချိုတို့ကလက်မ40စိုက်ညက်မယ်ဆိုရင်ချိုတို့ကကိုယ်တည်းကဆက်လက်မနဲ့ချုပ်ရိုးရှိရမယ်ဒီနားအထိရှိမယ်เนาะချိုတို့ဆက်လက်မနဲ့ချုပ်ရိုးရှိမယ်ဟုတ်ပြီเนาะဒီမှာဆက်လက်မနဲ့ချုပ်ရိုးဆိုရင်ဒီနားလောက်ဆိုရင်ဒါဆက်လက်မနဲ့ချုပ်ရိုးကဲအဲ့ဒါဆိုရင်ချိုကဒီမှာလေပင်းလေးကိုအရင်ညှက်ပြမယ်ဒါလေးကကဲဒါလေပင်းလေးပြီးပြီဒါလေးကိုချိုကဒီမှာအခုံးလေးနည်းနည်းစားမယ်နော်ပြီးရင်ဒီဟာလေးကိုရှေ့ချမ်းလေးဖြစ်တဲ့အတွက်ရှိုင်းလေးကိုချိုနည်းနည်းလေးပို့ပြီးနှိုက်မယ်ကဲဒီမှာစစ်နော်ဒီနားလေးကနေပြီးတော့ချိုဒီလိုမျိုးညှက်ချပလိုက်မယ်နော်ဒါလေးကမကဲဒီလိုညှက်လိုက်ပါဒါရှေ့ချမ်းလေးဖြစ်သွားပြီနော်ချိုတို့ရှေ့ချမ်းလေးပါဒါလေးကိုနော်ကဲဒါလေးကရှေ့ချမ်းပြီးသွားပြီနော်ရှေ့ချမ်းလေးပြီးပြီဆိုတော့ချိုကဒီဂျိုင်းလေးကိုချိုနည်းနည်းလေးထပ်ပြင်မယ်နော်ဒါဆိုရင်ဒီအင်ကြီးလက်ပြက်ကလေးနော်ရှေ့ချမ်းလေးပြီးသွားပြီဆိုရင်ချိုတို့ကအခုဘာလုပ်မလဲဒါလေးကိုချိုကနောက်ချမ်းလေးကိုညှက်မယ်နောက်ချမ်းလေးကိုညှက်ဖို့အတွက်ချိုတို့ဒီလိုတင်ထားမယ်ဒီလိုတင်ထားပြီးွားရင်ဒီမှာရှေ့ချမ်းလေးရဲ့ရှာခောက်ထားတဲ့ပိတ်ကလေးကိုနော်ချိုတို့ကရှာစာလေးကိုခောက်ထားတယ်ဒီမှာရှာစားခောက်ထားတဲ့နေရာလေးကနေပြီးတော့နောက်ချမ်းလေးကိုချိုတို့10လက်မတိုင်းယူလိုက်မယ်နော်တိုင်းပြီးတော့အဲ့လိုလေးယူလိုက်ပါမယ်အဲ့လိုလေးယူမယ်ဆိုရင်ချိုတို့ကဒီမှာဒီနောက်ချမ်းလေးကိုချိုကနည်းနည်းလေးဒီလိုလေးခြိုင်ပြီးတော့ဒီလိုလေးချိုလုပ်လိုက်မယ်ပြီးသွားပြီဆိုရင်ချိုဒီမှာနော်ဒါလေးရရှေ့ချမ်းနဲ့နောက်ချမ်းအညီလေးပါပြီးသွားရင်ချိုတို့ဒီမှာရှေ့ချမ်းလေးနဲ့နောက်ချမ်းလေးနဲ့ပြီးသွားပြီเนาะအဲ့လိုပြီးသွားပြီဆိုရင်ချိုကဒီဟာကိုနောက်ချမ်းလေးကိုဖယ်ပြီးတော့ဟိုက်ရှေ့ချမ်းလေးကိုချိုပြန်ယူမယ်ရှေ့ချမ်းလေးကိုကြတော့ချိုကရှေ့ချမ်းဖြစ်တဲ့အတွက်ဂျိုင်းလေးနည်းနည်းဒီလိုလေးထပ်နှိုက်လိုက်เนาะမှာဂျိုင်းလေးနှိုက်လိုက်ပြီဒါရှေ့ချမ်းအတွက်ကဲအဲ့ဒါဆိုရင်ချိုရှေ့ချမ်းနဲ့နောက်ချမ်းနှစ်ခုစလုံးပြီးသွားပြီနှစ်ခုစလုံးပြီးသွားပြီဆိုရင်ချိုတို့ဘာလုပ်မလဲဒီမှာလေးဒါလေးကလက်เนาะလက်ကလေးကိုချိုဒီမှာဒီလိုလေးလုပ်မယ်လက်ကလေးကဘလောက်အရှိချိုတို့ထားမလဲလို့မေးမယ်ဆိုရင်ချိုကလက်အရှိလေးကိုလည်းပြောပြပေးအောင်မယ်လက်ကလေးကိုချိုကဒီမှာ8လက်မနော်8လက်မအရှိလေးချိုထားလိုက်တယ်နော်လက်ကလေးကိုကဲဒီမှာလက်ကလေးနော်လက်ကလေးကိုအဲ့လိုထားပြီးပြီဆိုရင်ချိုကဒီမှာဒီလိုလေးလက်ကလေးကိုညှက်ချလိုက်မယ်နော်ညှက်ပြီးွားပြီလက်ပေါက်ကလေးကိုနည်းနည်းပြန်ကျင်းမယ်လက်ကလေးကဲဒီမှာနော်လက်ကလေးပြီးရင်ဒီလိုအလဲလေးကိုခွဲမယ်ဒါဆိုလက်နှစ်ဖက်စလုံးနဲ့လက်ကလေးနှစ်ဖက်စလုံးနဲ့ပြီးသွားပြီနော်လက်လေးနှစ်ဖက်စလုံးအလဲလေးကိုဟိုက်လို့မှတ်လိုက်မယ်ဆိုရင်ဂျိုင်းမောင်းနဲ့လက်နဲ့ပြီးသွားပြီပြီးပြီဆိုရင်ကျွန်တော်တို့ဘာလို့လဲဒီမှာအိတ်ကလေးတွေလိုတယ်နော်လူကြီးအင်ဂျီလေးဖြစ်တဲ့အတွက်ချိုးကနှစ်ဖက်စလုံးမှာအိတ်ကလေးထည့်ခြင်းတယ်နော်နှစ်ဖက်စလုံးမှာအိတ်ကလေးထည့်ခြင်းတဲ့အတွက်ကဲချိုးဒီလိုလေးညှက်လိုက်မယ်နော်ပြီးသွားရင်ဒီမှာအိတ်ကလေးကချိုးယူနေကြအတိုင်းကိုပြောမယ်ဆိုရင်ချိုးတို့ကအိတ်ဆိုရင်9လက်မယူပါတယ်နော်ဒီလိုအကျယ်လေးဆိုရင်ချိုတို့က6လက်မယူပါတယ်ဒီမှာ6လက်မပါเนาะဒါလေးကိုနည်းနည်းလေးကိုချိုဒီလိုညှက်ချလိုက်ရင်9လက်မပါအဲ့ကလေးကနှစ်ဖက်စလုံးပြီးသွားကဲဒါဆိုရင်ချိုတို့မှာဒီပိတ်ကလေးပဲပို့တော့တယ်ဒီပိတ်ကလေးကဘာအတွက်လဲလေဘင်းကိုကြိုးလေးအတွက်ပေါ့ဆိုတော့เนาะဒီမှာချိုကဒီလိုလေဘင်းကိုကြိုးအဆွေလေးကိုဒီလိုဆွေလိုက်တယ်ပြီးတော့ဒီဟာလေးကိုလည်းချိုဒီလိုညှက်လိုက်တယ်ဆွေလိုက်ပြီเนาะလေဘင်းကိုကြိုးလေးကဲဒီမှာဒီလိုလေးပိတ်တယ်မယ်နော်ဒါလည်းဘင်းကိုကျူလေးအတွက်ပါကဲဒါဆိုရင်ချိုးကလည်းဘင်းကိုကျူလေးကိုတလက်မနဲ့2စိတ်လောက်ရှိပါတယ်ဒီလိုအရှိလေးတွေကိုချိုးဒီလိုညှက်လိုက်ပါတယ်ကဲဒါဆိုလည်းဘင်းကိုကျူရှစ်ချမ်းနောက်ချမ်းကိုကျူလေးလည်းပြီးပြီဟဲ့ဒါလေးကလည်းအိတ်ကလေးလည်းပြီးပြီဟောတာလက်ကလေးပြီးပြီဒီမှာရှစ်ချမ်းနဲ့နောက်ချမ်းပြီးပြီဒါဆိုရင်မိမဝစ်အင်ကြီးလက်မ40လောက်ဝတ်လို့ရမယ်40စိုက်လောက်ဝတ်လို့ရမယ်အင်ကြီးလေးတစ်ထည်အမှိုက်ပိတ်စ24လက်မကိုသုံးရင်ဒီအမှိုက်ပဲကြံမယ်
နော်ဒီလိုပိတ်ကလေးကို24လက်မကိုသုံးပြီးတော့ကိုယ်တိုင်ချုပ်ဝေကြည့်ပါအိမ်မှာအင်ကြီးလေးတစ်ထည်ဒါဆိုရင်ဒါ24လက်မနော်ဒီမှာအမိုက်ကလေးပဲကျမ်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်